ရှင်မြန်မာနိုင်ငံမှာတုန်းကရှိတဲ့အတွေးခေါ်ဒီခံယူချက်တချို့နဲ့အခုဒီ UK ကိုရောက်ပြီးတဲ့အချိန်မှာဘာတွေပြောင်းလဲဝါလဲပေါ့ဆိုတော့အဲ့အကြောင်းလေးပြောချင်တာပေါ့เนาะအဓိကတော့ဒီနေ့ဗီဒီယိုကအဲ့ဒီအကြောင်းဖြစ်โอတယ်မြန်เคမာနိုင်ငံမှာတော့ဆိုရင်ကျွန်တော်အရန်ဟိုကျမ်းမာရေးမကောင်းအဲ့ဆိုအာဒီရောင်နဲ့အမြဲတမ်းအာဒီရောင်လိုက်ဖျားလိုက်အဲ့လိုနဲ့ပဲဒါတစ်နှစ်ပတ်လုံးမှာအဲ့လိုမျိုးနှစ်လတစ်ခါဖြစ်စေတစ်လတစ်ခါဖြစ်စေအမြဲတမ်းဖျားပြီးတော့စေကန်းနေအမြဲတမ်းသွားနေရတဲ့လူပေါ့နော်ဒါပေမဲ့ဒီနိုင်ငံရောက်တဲ့အချိန်မှာအဲ့ဒါတွေအကုန်ပျောက်သွားတယ်မြန်မာနိုင်ငံမှာတုန်းကဖုန်တွေအရန်ပေါ်တော့အသက်ရှူလမ်းကြောင်းနဲ့ဒီဖုန်တွေရောက်တယ်နဲ့တူပါတယ်နောက်တစ်ချက်သိတာကဘာလဲဆိုတော့ပတ်စံရှာတာပတ်စံရှာတာကဒီပတ်စံရှာလို့ရတဲ့အပေါ်မူတည်ပြီးပြောင်းလဲသွားတဲ့စိတ်ပေါ့နော်ကျွန်တော်ဒါမြန်မာနိုင်ငံမှာစနေပြီးတော့ဒီအခုရိုက်နေတဲ့ကင်မရာဝယ်မယ်ဆိုရင်ကျွန်တော် maybe မစိုးရဘူးဆိုရင်6လနဲ့တစ်နှစ်နီးပါးလောက်စုရင်စုရမယ်ဒါပေမဲ့ကျွန်တော်ဒီနိုင်ငံမှာအခု restaurant မှာလုံးဝအောက်ဆုံးအဆင့်ကနေစပြီးအလုပ်လုပ်တယ်အဲ့လိုမျိုးအလုပ်လုပ်ရင်းနဲ့နှစ်ပတ်လောက်ပေါ့နော်ကျွန်တော်ဒီပတ်စံအသက်တင်ရဖို့တော့နှစ်ပတ်လောက်တော့စုလိုက်ရတယ်ဆိုတော့နှစ်ပတ်နဲ့ဒီတစ်နှစ်ဒါမှမဟုတ်တစ်နှစ်ကျော်နေပါနဲ့အရန်กว่าတယ်ဗျဒါပေမဲ့ပြဿနာတစ်ခုကဘာလဲဆိုရင်ကျွန်တော်အရင်တော့ကကျွန်တော်ကစီမနေဘူးဒီရောက်တဲ့အချိန်မှာကျွန်တော်ပတ်စံကိုတန်ဖိုးထားတတ်သွားတာလာဒါမှမဟုတ်ရင်ဒီပတ်စံကြီးစုပြီးဒါတွေဝယ်လို့ရရဆိုပြီးသိသွားတဲ့အချိန်မှာပို့ပို့ပြီးလိုချင်လာတဲ့လောဘပေါ့နော်အဲ့လိုမျိုးလောဘရှိလာလို့ပဲအာကစီနဲလာလာတော့မပြောတတ်ဘူးဥပမာအပြင်တစ်ခေါက်သွားရဆိုရင်ကားကပေါင်20ထည့်ရတယ်တခါတခုခုစားရင်20 25ချက်ကုန်တယ်အဲ့မှာနေအနည်းဆုံး50လောက်ကတော့တိုးသွားပြီအခုသုံးနေတဲ့မိုက်ခရိုဖုန်းတော့50ပဲရှိရလေ50နဲ့ဒီမှာ value တခုရတယ်ဒါပေမဲ့အပြင်သွားလိုက်ရင်လည်းအဲ့50ကကုန်ပါပဲဆိုတော့အဲ့လိုမျိုးရှောက်တော့ပြီးတော့ကျွန်တော်ပတ်စံနေကိုအရန်ကစီရနေလာပါတော့အရန်ကစီနေလာတဲ့ဆိုတော့ဒါကကြီးမားတဲ့ပြောင်းလဲသွားတဲ့အချက်တွေကတစ်ချက်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဝါနာပါတာလွင်ဘာမှမလုပ်တော့ပထမဆိုရင်ကျွန်တော်ရရောက်ချင်တော့ဒါ ID တက်မယ်လို့အာစဉ်းစားတာဗျာ programmer လုပ်မယ်ဒီမှာလစာကောင်းတယ်လုပ်ပေါ်တယ်ဟုတ်ကဲ့ငါဒီနိုင်ငံမှာနေကွာငါ ID ငါမလုပ်ချင်တာလုပ်ပြီးတော့လဲငါရက်တည်လို့ရငါလုပ်ချင်တာငါလုပ်ပြီးတော့လဲရက်တည်ရမယ်ရက်တည်လို့ရမယ်နီလန်းနေရှိနေအဲ့လိုမျိုးအချိန်တွေမှာရှင်ပြီးယူရတော့မယ့်အချိန်တွေမှာကိုလုပ်ချင်တာပဲကိုလုပ်တော့မယ်လို့တွေးလာဒါ social life တွေမှာလည်းအများကြီးအာရိုက်ခတ်မှုရှိတယ်မြန်မာပြည်မှာတုန်းကလို့ကိုတိရကိုခင်တဲ့တငယ်ချင်းတွေအတိတွေဒီလုံပေါ်ကင်ဘတ်တွေနဲ့ပဲမဟုတ်ပဲနဲ့အရာရာအစားအနေပြန်စားရတယ်တငယ်ချင်းဆိုအစားပြန်ရှာရတယ်ဒီ community ဆိုအစားပြန်ပြီးရှာပြီး join ရတယ်ကျွန်တော်ကအာလူရန်ကြောက်တယ်တဲ့ပါတယ်ငငယ်တွေကလူရန်ကြောက်တယ်တဲ့ပါတယ်လူရန်ကြောက်တယ်ဆိုတာဘယ်လိုဖြစ်သွားလဲဆိုတာတော့အာဒီအရှိမဗီဒီယိုတစ်ခုတင်ပြီးွားပြီပေါ့နော် Toxic Community ဆိုတဲ့ဗီဒီယိုတစ်ပုဒ်ရှိရပါတော့အရှိမတင်ထားပြီးွားအဲ့ဗီဒီယိုထဲမှာတော့တေချာပြောပြထားတယ်ဒါဒီဟာကြီးကဘယ်လိုဖြစ်လာလဲဆိုတာကိုဒါ overcome တော့နောက်ဆုံးမှအဲ့လိုမျိုး overcome တော့ဖြစ်သွားတယ်ကြော်တော့ကြော်ဖြတ်နိုင်ခဲ့တယ်ဒါစူးစမ်းပြီးတော့ဆက်သွယ်ဖို့ဒီ communication ကောင်းအောင်လို့တော့အခုချိန်ဒီတော့စူးစမ်းနေရတော့မယ်ပေါ့နော်ပို့ပြီးတော့ဆိုတော့ဒီဗီဒီယိုကတော့ဒါကျွန်တော်ရန်ကုန်မှာနေတုန်းကနဲ့ဒီလန်ဒန်ရောက်လာတဲ့ချိန်မှာဖြစ်နေတဲ့ခံစားချက်ပြောင်းလဲသွားတဲ့အရာတချို့ကိုပြောပြတာဖြစ်ပါတယ်ဆိုတော့အားလုံးပဲ bye bye